အားလုံးပဲမင်္ဂလာပါ။မြန်ခရစ်တိုအနေနဲ့ပြန်ပြီးတော့ဂျိုးဆူလိုက်ပါတယ်။ဒီနေ့ကျွန်တော် Jewel Investment အကြောင်းလေးကိုနည်းနည်းပြောပြချင်တယ်။ဒီ live မှာကျွန်တော် Jewel Investment ကိုတွားကြည့်လိုက်တော့သူကပုံစံလေးပြောင်းနေပါတော့။အဲ Jewel Investment ကဘယ်မှာတွားရမလဲဆိုတော့ကျွန်တော် Binance N ကနေပြီးတော့ Jewel Investment ကိုနှိမ့်လိုက်ရတယ်။ပုံစံတော်တော်ပြောင်းသွားတယ်။နားလည်းရပိုလွယ်သွားတယ်လို့ကျွန်တော်ထင်တယ်။ Jewel Investment ရဲ့သဘောတရားကဘာလဲဆိုတော့ Spot နဲ့တတော်စင်တယ်ကျွန်တော်စင်တာလေးတွေမစင်တာလေးတွေဘာတွေကြွားတယ်ဆိုတာလေးကိုဒီဗီဒီယိုမှာတေချာလေးရှင်းပြမယ်ပေါ့နော်အရင်ဆုံးကျွန်တော်ဘာကိုကြည့်ရမလဲဆိုတော့ Jewel Investment ကရောင်းတာနဲ့ဝယ်တာကိုဂျိုးပြီးတော့လုပ်တာနော်ဂျိုးပြီးတော့ဒီအချိန်မှာရောင်းမယ်ဒီအချိန်မှာဝယ်မယ်အဲ့ဒါတစ်ချက်အရေးကြီးရယ်ပေါ့နော်အဲ့ဒါတကယ်ကို main ကြွားဆိုဂျိုးတယ်ဆိုစကားပါဒီမှာကျွန်တော်ကြည့်မယ်ဆိုရင်မှာကျွန်တော် BTC ရွေးထားတယ်ပေါ့နော်BTC ကို 22,500 ဈေးနဲ့ရောင်းမယ်။ဘယ်နေ့မှာလဲ။အေးကြဘယ်နေ့မှာရောင်းမှာလဲ။ဒီနေ့မှာရောင်းမှာ။နော်ဒီနေ့မှာရောင်းမှာ။အေးကောဝယ်မယ်ဆိုရင်လည်း BTC ကို 19,000 ဈေးနဲ့ဝယ်မယ်။ဘယ်နေ့မှာဝယ်မှာလဲ။ဒီနေ့မှာဝယ်မှာ။ဆိုတော့အရေးကြီးတဲ့ချက်ပဲ။ကျွန်တော်ဘယ် coin ကိုပဲကြည့်ကြည့်ပါနော်။ဒီမှာဆိုဒီမှာ coin တွေကျွန်တော်ဒီမှာကြည့်လို့ရတယ်။ပုံစံလေးတွေသူပြောင်းထားတာမစိုးပါဘူး။ကြည့်ရတာပို့ပြီးတော့မိုက်သွားကျွန်တော်ဘာဒီမှာကျွန်တော်ထပ်ပြီးတော့ကြည့်လို့ရတယ်ဆိုတော့ interest rate တွေပဲကြည့်ရအောင်။ Okay interest rate ကိုတော့ကျွန်တော်ခဏနေမှာတေချာထပ်ပြီးတော့ရှင်းပြမယ်။အခုဝယ်တဲ့ရောင်းတဲ့အကြောင်းကိုလည်းကျွန်တော်အရင်ပြောရအောင်။ဆိုတော့ဝယ်တဲ့ရောင်းတဲ့အကြောင်းတွေကိုကျွန်တော်ပြောရင်အခုတော့ BTC ပြီးသွားရင်တော့တခြားတစ်ခုကြည့်အောင် BNB ထားပါတော့။ BNB ဆိုရင်ဒီရက်မှာ22ရက်နေ့မှာသူက260နဲ့ရောင်းပါနော် sell ဝယ်မယ်ဆိုရင်22ရက်နေ့မှာ220နဲ့ရောင်းပါတခုတည်းထားမိကြလားတော့မသိဘူးဒီဝယ်မဲ့ရောင်းမဲ့ဈေးတွေကအခုလက်ရှိဈေးတွေအများနဲ့များနေနေနေတယ်လက်ရှိဈေးမဟုတ်တတ်ဘူးနော်အဲ့တော့ကျွန်တော်ဒီမှာဒီကောင်ကိုချိန်လို့ရသေးတယ်ဒီဘယ်နှားဟာလို့နေ260နဲ့ရောင်းပါလား245နဲ့ရောင်းပါလား255နဲ့ရောင်းပါလားမဈေးတွေယူလို့ရတယ်โอเคကိုကြိုက်တဲ့ဈေးတွေရိုက်ထည့်လို့မရဘူးသူပေးထားတဲ့ဈေးတွေတခုခုယူလို့ရတယ်ပြီးရင်ဘာယူလို့ရသေးလဲဆိုတော့ထိပ်ယူလို့ရဘယ်နေ့မှာရောင်းမှာ22ရက်နေ့မှာဒါဆိုရင်ဒါက29ရက်နေ့နော်လာကုန်ပြီပြီးဒါနှောက်လာတယ်မှာ6ရက်အဲဘောင်6လပိုင်း6လပိုင်း26ရက်6လ9လပိုင်းထိရတယ်အဲ့လောက်ထိကိုကြိုးပြီးတော့ကျွန်တော်ကပြောထားလို့ရတယ်ဆိုတော့ဒါကโอเคဒိတ်သတ်မှတ်တာဘာလို့ဒိတ်သတ်မှတ်တာလဲဘာလို့ဒိတ်သတ်မှတ်တာကျွန်တော်ဥပမာကျွန်တော် sport ထဲမှာဆိုရင်နော်ကျွန်တော် sport ဟောလုပ်တဲ့လူတွေသိ sport ထဲမှာအယောင်းဝယ်လုပ်တဲ့လူတွေဒါသိစမ်းတဲ့ကိစ္စမဟုတ်ဒီကျွန်တော် trading view လေးသွားပြီးကြည့်ပြီးတော့ကျွန်တော်တို့ပြောရအောင်အေးလုံတင်ကဘာလို့အဲ့လောက်ကြာလဲโอเคရပြီဆို trading view မှာကျွန်တော်ကနော်ဒီမှာကျွန်တော်ဒီအခုဈေးကဟိုမှာ BTC ကိုကျွန်တော်က10,800လေးနဲ့ဝယ်လိုက်တဲ့လူဆိုတော့10,880နဲ့ဝယ်လိုက်တဲ့လူဆိုတော့ကျွန်တော်ကရောင်းမယ်ဆိုပြီးတော့ BTC ကိုကိုက order တင်လိုက်တယ်ဗျာဒီမှာ2000ပြင်ပြန်ရောင်းမယ်ပေါ့ထားပါ2000ပြင်ပြန်ရောင်းမယ်ဆိုပြီးတော့ order တင်လိုက်တယ်ဒါလေးနဲ့ရေးမှအဆင်ပြေမှထင်တယ်ဟိုကွာ2000ပြင်ရောင်းမယ်ဆိုပြီးတော့မှကျွန်တော် order တင်လိုက်တယ်နော်2000ပြင်ရောင်းမှာဆိုဘာဖြစ်သွားမလဲဆိုတော့အဲ့ BTC က16800နေ2000ပြည့်တဲ့အချိန်ကိုထိသွားတာ ਨੇ နော်ထိသွားတာ ਨੇ ကိုကရောင်းပြီးသားဖြစ်သွားရက်နဲ့ဘယ်ရက်မှာပဲထိဘယ်အချိန်မှာဒီတမိနစ်ပဲထိတစ်စက္ကန့်ပဲထိနော်ဒီ2000ဆိုဈေးအယောင်းဝယ်ဖြစ်သွားမှာဆိုတော့ကျွန်တော် Jewel Investment ကိုပြန်သွား Jewel Investment ကကျွန်တော်ကဒီဈေးနဲ့နော်ဒီဈေးနဲ့ဒီရက်လို့ပြောထားတဲ့အတွက်ဒီဂျားထဲမှာဥမာကိုရွေးတဲ့ရက်ကဗျာ22ရက်နေဆိုပါတော့ဆိုဒီဂျားထဲမှာသူ့ဟာသူ2000ဖြစ်ဖြစ်2000ဖြစ်ဖြစ် 2000 ဖြစ်သွားတော့ကိုနဲ့မဆိုင်ไอ้22ရက်နေ့မှာဖြစ်တဲ့ဈေးနဲ့ပဲကိုယ်နဲ့ဆိုင်ဆိုတော့ Jewel Investment ရဲ့သဘောတရားဆိုအဲ့လိုမျိုးကိုက risk လို့ခေါ်တာပေါ့နော်ဒါကတော့ risk ယူထားရတဲ့အတွက်သူဘာပြန်ပေးတယ်ကိုအတိုးပြန်ပေးတယ်ဆိုကိုထည့်ထားရဲ့ပတ်စံကိုဒီတစ်နှစ်စာအတိုး 9.63 ညပေးတယ်ဆိုကိုကဥမာထားပါတော့ရွေးတဲ့ရက်ကတစ်လကြိုရွေးတာဆိုရင်တော့ဒီကောင်စနစ်နဲ့စားတဲ့အတိုးနှုန်းရမှာပေါ့နော်ဒါမှမဟုတ်လေကိုရွေးတာအဖေပေါ့10ရက်ဆိုရင်ဒီကောင်ဟိုက 36.5 နဲ့စားရအတုံးလုံးရမှာပေါ့သဘောတရားအဲ့လိုမျိုးပြောတာအဲ့တော့ကျွန်တော်ကဒီမှာ Jewel Investment လုပ်ပြီဆိုရင်သိထားမှာဈေး
အရင်ဆုံးဖြတ်ရမယ်ရောင်းโอเคရောင်းမလားဝယ်မလားအရင်ဆုံးဖြတ်ရမှာပေါ့နော်ရောင်းမလားဝယ်မလားပြင်ဈေးဆုံးဖြတ်ရမယ်ပြင်ဘယ်နေ့ဆိုတော့ဆုံးဖြတ်ရမယ်ဒီအတိုးနှုံးကတော့ဘယ်နေ့ဆိုတော့ဆုံးဖြတ်လိုက်ပြီဆိုတော့လည်းတော်တော်ပြောင်းသွားဒါတော့ကိုဆုံးဖြတ်လို့မရနော်ဒါသူပေးထားအဲ့ဘာမှယူရမလဲဆိုတော့ဒီမှာယူရဒါပဲဈေးနဲ့ဒိတ်နဲ့အရင်ဆုံးတော့ကိုကရောင်းမလားဝယ်မလားဒီမှာတစ်ချက်ယူရအောင်နော်ပြီးတော့မှ꽌ကြတော့ဘယ်꽌နေရလဲဆိုတော့ဒီမှာโอเคအဲ့လောက်ဆိုရင်တော့ကျွန်တော်ထင်တယ်ဂျွန်အင်ဗက်စမန့်ကိုဟိုနားလေနားလေသွားကြပြီထင်တယ်เนาะဂျွန်အင်ဗက်စမန့်ကဒီ8ဒိတ်မှာအယောင်းဝယ်လောက်တာဆိုတော့ရှိတယ်ပြီးရင်ဒီဈေးထက်โอเคအော်တခုကျွန်တော်ပြောဖို့မိသွားကြံတယ်မယောင်းပြင်ဘာပြင်ရမလဲယောင်းပြင်ဘာရင်ပြင်ရမလဲအဲ့ဒါလေးကြံတယ်โอเคအဲ့ဒါလေးကျွန်တော်ဒါလေးနဲ့အဲ့တခြားလေးထွက်လာဆိုတော့ပိုင်ဆွတ်ကြောင်းကျွန်တော်ဗီဒီယိုလုပ်နေလို့โอเคဆိုဒီမှာကိုကဝယ်မယ်ဆိုတော့ဝယ်မယ် BNB ဝယ်မယ်လို့လုပ်ထားရင် BNB ကို220နဲ့နော် 220နဲ့ BNB ဝယ်မယ်ဆိုပြီး USDC 220ထည့်ထားရထားပါတော့အဲ့တော့ဈေးက22ရက်နေမှာဖြစ်နိုင်ရရှိတာ220တဲ့များနိုင်တယ်ဒါမှမဟုတ်ရင်220တဲ့နည်းနိုင်ဟုတ်တယ်နှစ်ခုပဲရှိဖြစ်နိုင်ကြက်220ကွက်တီလည်းဖြစ်တော့ဖြစ်နိုင်တယ်ဒါပေမဲ့ထားပါတော့များတယ်နည်းတယ်ပဲကျွန်တော်ပြောရအောင်များတယ်ဆိုရင်ဘယ်ဝယ်ပြင်မလဲဟုတ်တယ်မနော်ဒီကောင်ဈေးကကျမှတော့များတယ်ဆိုရင်တော့မဝယ်ပြုံးမဝယ်ပြင်ကို USDT 220ပြန်ပေးမှာမဟုတ်220ပဲပြင်ရမှာမဟုတ်220အပေါင်းအတိုးပြင်ရမယ်အဲဒါအဲ့ဒါဒီဟိုဂျွေ investment ရဲ့ကောင်းတဲ့အချက်ပဲပေါ့နော်အခိဈေးက220အောက်ကိုကျသွား220အောက်ကိုကျသွားဆိုတော့220အောက်ကိုကျသွားဆိုတော့ဒါ220နဲ့ကိုဝယ်ဖြစ်သွားတာပေါ့220နဲ့ကောဝယ်လိုက်ပြလိုက်တဲ့အတွက် 1 BNB ရမှာပေါ့ဟုတ်တယ်ဒါပေမဲ့ 1 BNB တင်ရမှာမဟုတ် 1 BNB အပေါင်းအတိုးရမယ်အဲတော့ဘယ်အခြေအနေမှာဖြစ်ဖြစ်အတိုးကအမြန်အပိုလေးပြင်ပါလာမယ်ဆိုတော့ဒါ joint investment ရတာကောင်းတဲ့အကွက်ဖြစ်ကျွန်တော်ဘယ်အခြေအနေကကိုယ့်တို့အကျိုးပိုများမလဲကျွန်တော်တို့စဉ်းစားရင်ဒီ coin ကခိုင်မာတဲ့ coin ဆိုရင်ဝယ်ပြသွားလဲကိစ္စမရှိဘူးနောက်ပိုင်းမှာဈေးပြန်တက်မယ်လို့ဟုတ်ပါတဲ့ BNB ရော BTC ရော ETH ရောအဲ့လိုမျိုးခိုင်းနေ coin တွေဆိုကိစ္စမရှိဈေးကျသွားရင်ကိုယ်ဝယ်ဖြစ်သွားတယ်ပြီးအတိုးရတယ်ပြီးဈေးပြန်တက်တာကိုယ်စောင့်မယ်ပေါ့ဒါပေမဲ့ကိုယ်ဈေးကိုလိုရင်လည်းဈေးကြီးမရောက်တော့ဆိုလဲကိုယ်ရဲ့ USD ကအလကားဖြစ်မတော့အတိုးနဲ့ပြင်ရဆိုတာဒီဂျွေ investment အကောင့်နဲ့အကွက်တွေပေါ့နော် risk ကဘယ်မှာဘယ်အချိန်မှာဂျွေ investment risk တွေများတယ်ဈေးကျတော့ကျတယ်ဒါပေမဲ့ဈေးကဒီ200လောက်ကျတာမဟုတ်ခွင့်နဲ့ဗျာဈေးကထားပါတော့100လောက်ဖြစ်သွားဒါဆိုတော့ကိုလက်ထက်က 1 BNB ကဒီတိုင်းနေတော့220ပေါ့နော် USD က220ဆိုအတိုးကရတော့ရမယ်ဗျဒါပေမဲ့အတိုးက100တော့ရမှာမဟုတ်ဘူးလေဟုတ်တယ်ဆိုကိုက 1 BNB လက်ထက်က 1 BNB ကဈေး100ပဲတန်တော့မှာโอเคအဲ့ risk တော့ရှိတယ်သူရောင်းနေဆိုတဲ့အချိန်မှာလည်းသဘောတရားဒီတိုင်းပဲကြည့်ကျွန်တော်ရောင်းနေဟာလေးယူပြီးတော့ပြောအောင်နော်ရောင်းနေဟာလေးယူတိုင်းပဲယူပြီးတော့ပြောရောင်းတာဆိုရင်တော့ကိုောက်ထားပါတော့မှာ 1 BNB ထည့်ရမှာပေါ့နော် 1 BNB ထည့်တာဈေးက260260အထက်ဖြစ်သွားရင်ကိုရောင်းစားပြီးတော့ကို USDT အပေါင်းအတိုးပြန်ပေးမှာနော် USDT အပေါင်းအတိုးပြန်ပေးမှာအတိုးဒါပေမဲ့ဈေးသာဥပမာဈေးသာ BNB က1000ဖြစ်သွားရင်ကိုရမှာ USDT အပေါင်းအတိုးဒီ260အပေါင်းအတိုးပဲရမှာကို1000ရမှာမဟုတ်တော့ဆိုအဲ့ risk တော့ရှိတာဒါပေမဲ့ဈေးကျသွားရင်နော်ကိုက 1 BNB ရော 1 BNB အပေါင်းအတိုးပြန်ရဆိုဒီ joint investment လုပ်တဲ့လူကဒီ risk တွေတော့သိထားအတင်းနဲ့ပြန်ကိုဆုံးဖြတ်ရမယ့်ဟာတွေတည်ထားအဲ့ဆိုရင်တော့ကျွန် investment ကကျွန်တော်စပြီးတော့လုပ်လို့ရဒီမှာထပ်ပြီးတော့ကျွန်တော်မေးကျင်တာချိတာကဈေးကိုဘယ်အချိန်မှာလဲဆိုတာလေးရှိနော် we take place the current price at 800 UTC 800 UTC ကမြန်မာနဲ့ကြည့်ရင်ကျွန်တော်မှတ်မိတလို့ဆိုညနေညနေခွဲနိုင်ခွဲလာမသိနော်9နိုင်ခွဲလာ9နိုင်ခွဲလာထားပါတော့အဲ့နေ့ရဲ့အဲ့ချိန်ပေါ်မှာ Google မှာပြောင်းကြည့်လို့ရတယ်အဲ့ UTC ကမြန်မာအပဲအချိန်လဲဆိုတော့ပြန်အဲ့အချိန်မှာဖြစ်တယ်စီ Okay ကိုလည်းဘာမှတော့တွားလို့မရပါဘူးဒါပေမဲ့အဲ့နေ့ကဒီနေ့လုံးရဲ့ average ကိုယူရမှာမဟုတ်ဘူးအဲ့နေ့ကအဲ့အချိန်ရဲ့ဈေးကိုယူရလို့သိထားရင်နော်ပို့ပြီးတော့ဟောပို့ပြီးဆုံးဖြတ်ရတာဟိုကိုတော့ information ပို့များပါနော်ကျွန်တော်ရအောင်ကျွန်တော်အခုပြောပြပြီးသားတွေပါဟောကို join investment ကိုဒီမှာ subscribe လုပ်ပြီးတော့ cancel လုပ်လို့မရဘူးဆိုတော့ဒီမှာ cancel ဆိုတော့လုပ်လို့မရဘူးရတန်းနေဘယ်လိုလုပ်လဲကျွန်တော်အဲ့ဒီကိုအကုန်ပြောပြီးသွားပြီ။โอเคကျွန်တော်ချင်တဲ့ဒီ Joint Investment ကျွန်တော်ပြောပြတာဒါလို့ဆိုရင်တော့ပြည့်စုံပြီလို့ထင်ပါတယ်။ကျွန်တော်ပြောတာကြံသွားတယ်။ဟိုကနားမလဲသေးတာရှိရဆိုရင်တော့ comment မှာမေးခဲ့လို့ရပါတယ်။
အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ